လွန်ခဲ့တဲ့10နှစ်ကကမ္ဘာမြေပေါ်မှာအခြားကမ္ဘာတစ်ခုနဲ့ဆက်သွယ်ထားတဲ့ဂိတ်ဝါဂိတ်တွေရုတ်တရက်ပေါ်ပေါက်လာခဲ့ပါတယ်။အဲ့ဒီဂိတ်ဝါတွေထဲမှာတော့တာမန်လက်နက်တွေနဲ့တိုက်ခိုက်လို့မရတဲ့ဘီလူးတွေနဲ့မိစ္ဆာကောင်တွေရှိနေကြပါတယ်။အဲ့ဒီအချိန်မှာပဲအချို့သောလူသားတွေဟာထူးခြားတဲ့စွမ်းအားတွေနိုးထလာပြီးအဲ့ဒီမိစ္ဆာတွေကိုတိုက်ခိုက်နိုင်စွမ်းရှိလာခဲ့ကြပါတယ်။သူတို့ကိုမူဆူဟာတွေလို့ခေါ်ဝေါ်ကြပြီးစွမ်းရည်အလိုက်အဆင့်ကနေအဆင့်အထိ6မျိုးခွဲခြားထားပါတယ်။ကမ္ဘာအနှိမ်ဆုံးမူဆိုးစုံကျင်ဝူကျွန်တော်တို့ရဲ့ဇက်လိုက်မင်းသားစုံကျင်ဝူကတော့အနှိမ်ဆုံးဖြစ်တဲ့အဆင့်မူဆိုးတစ်ယောက်ပါသူကတော့တခြားအဆင့်မြင့်မှုဆိုးတွေရဲ့လောင်ပြောင်မှုကိုအမြဲခံရလေးရှိပါတယ်သူကိုယ်တိုင်လည်းဒီလိုအသက်အန္တရာယ်များတဲ့အလုပ်ကိုမုန်းတီးပေမဲ့အမေဖြစ်သူရဲ့စေးဖိုးဝါခအတွက်အသက်နဲ့လဲပြီးပတ်စံရှာနေရတာပါဒီနေ့မှာတော့သူဟာအခြားမှုဆိုးဖွဲ့တစ်ဖွဲ့နဲ့အတူဒန်ဂျွန်တစ်ခုတည်းကိုဝင်ရောက်ခဲ့ပါတယ်။နှစ်နာရီကြာသွေးချောင်းစီးတိုက်ပွဲဝင်ပြီးနောက်မှာဂျင်ဝူဟာ Moonstone Magic Stone အသေးလေးတစ်တုံးရခဲ့ပါတယ်။ဒါပေမဲ့မပြောရသေးခင်မှာပဲ Goblin ကပွင့်တကောင်ကသူ့ကိုရုတ်တရက်ဝင်တိုက်ပါတယ်။ဂျင်ဝူဟာရှောင်တိန်ပြီးပြန်လည်တိုက်ခိုက်ပေမဲ့သူ့ရဲ့ညံ့ဖျင်းတဲ့ဓားမြောင်လေးဟာကျိုးပဲ့သွားပြီးဝမ်းပိုက်မှာပြင်းထန်တဲ့ဒဏ်ရာရရှိသွားခဲ့ပါတယ်။ကံကောင်းထောက်မှတ်စွာနဲ့ပဲအဖွဲ့တဲကကုသရေးမှုဆိုးမလေးဂျူဟီကအချိန်မီကုသပေးခဲ့လို့အသက်ဘေးကတီတီလေးလွတ်မြောက်ခဲ့ပါတယ်။လျှို့ဝှက်တန်ဂျွန်ကိုတွေးရှိခြင်းတိုက်ပွဲအပြီးမူဆိုးတွေတားကောင်ခွဲဝေနေချိန်မှာပဲဂူရဲ့အဆုံးမှာအခြားလမ်းတစ်ခုလျှို့ဝှက်တန်ဂျွန်ရှိနေတာကိုတွေးရှိခဲ့ကြပါတယ်။ပုံမှန်ဆိုရင်အသင်းအဖွဲ့ချုပ်ကိုအကြောင်းကြားရမှာဖြစ်ပေမဲ့လောဘဇောတိုက်နေတဲ့မူဆိုးတွေကတော့ဆုလက်တွေကိုသူတို့ကြီးပဲလိုချင်တာကြောင့်မဲခွဲဆုံးဖြတ်ကြပါတယ်။မဲရလက်က6တရီဖြစ်နေချိန်မှာနောက်ဆုံးအဆုံးဖြတ်မဲကဂျင်ဝူစီရောက်လာပါတယ်။ဂျင်ဝူဟာလျှို့ဝှက်တန်ဂျွန်ရဲ့အန္တရာယ်ကိုသိပေမဲ့မိသားစုအတွက်ပတ်စံလိုတာကြောင့်ဆက်သွားဖို့မဲပေးလိုက်ပြီးအားလုံးပဲကိုအနက်ပိုင်းစီခီးဆက်ခဲ့ကြပါတယ်။ဂျင်ဝူကသူ့ကြောင့်အန္တရာယ်ထဲလိုက်လာရလို့ဂျူဟီကိုတောင်းပန်တဲ့အခါဂျူဟီကပြန်အသက်ရှင်ရင်ထမင်းတနက်ကျွေးဖို့ကတိတောင်းခဲ့ပါတယ်။နတ်ဖျားကျောင်းဆောင်နဲ့စီးမြင့်3ချက်သူတို့အားလုံးဟာဒန်ဂျွန်ရဲ့အဓိကအခန်းကြီးတစ်ခုရှိကိုရောက်ရှိလာပြီးတကားကြီးကိုတွန်းဖွင့်လိုက်တဲ့အခါမှာတော့အထဲမှာကြီးမားထဲဝါပြီးကြောက်မက်ဖွယ်ကောင်းတဲ့ကြောက်စစ်ရုပ်တုကြီးတွေကိုတွေ့လိုက်ရပါတယ်။အလဲတက်တဲ့ကရုပ်တုကြီးကတော့မြင်ရသူတိုင်းကိုကြက်တီးထားစေလောက်အောင်ထူးခြားနေပါတယ်။မူဆိုးတွေစူးစမ်းရှာဖွေချိန်မှာပဲစာတန်းတွေထိုးထားတဲ့ကြောက်စာချက်တစ်ခုကိုတွေ့ရပြီးအဲ့ဒီထဲမှာစီမင်း3ချက်ရှိနေပါတယ်။တနက်ဖျားကိုကိုးကွယ်ပါ။နှစ်နက်ဖျားကိုချီးမွမ်းပါ။မိမိရဲ့တက်ဝင်ယုံကြည်မှုကိုတက်တည်ပြပါဒီစီးမြင့်တွေကိုဖောက်ဖျက်ရင်ဘယ်သူမှအသက်ရှင်လျက်ပြန်မထွက်နိုင်ဘူးလို့ရေးသားထားပါတယ်ငရဲခန်းသို့ရောက်ရှိခြင်းအခြေအနေကိုသဘောမကျပဲပြန်ထွက်ဖို့ကြိုးစားတဲ့မှုဆိုးတစ်ယောက်တကားနာအရောက်မှာပဲဘေးနားကအေယာမကြောက်ရုပ်တုကြီးကရုတ်တရက်လှုပ်ရှားလာပြီးသူ့ကိုဓာတ်နဲ့ခုတ်တက်လိုက်ပါတယ်ဒီသွေးပြက်စရာမြင်ကွင်းကြောင့်အားလုံးစွန့်သွားကြပါတယ်ဂျင်ဝူဟာဒါကအဆင့်တန်ကြုံမဟုတ်ပဲကြောက်မက်ဖွယ်ကောင်းတဲ့ငရဲခန်းဖြစ်မှန်ရိပ်မိသွားပါတယ်အဲ့ဒီနောက်မှာအလဲကအေယာမနတ်ဖျားရုပ်တုကြီးရဲ့မျက်လုံးတွေကတောက်ပလာပြီးပြင်းထန်တဲ့မီးတောက်တန်းလေစာတွေနဲ့မူဆိုးတွေကိုစတင်တိုက်ခိုက်ပါတော့တဲ့အားလုံးဟာထွက်ပြေးစရာလမ်းမရှိပဲတေးပေးနဲ့ရင်ဆိုင်လိုက်ရတဲ့အချိန်မှာပဲအပိုင်းတက်ကပြီးဆုံးသွားခဲ့ပါတယ်